ဟုတ်ကဲ့ရှင်အာလိုင်းပေါ်မှာဆိုလို့ရှိရင်ဟုံးတာဆိုင်ရဲ့ပုံလေးတွေလိမ္မော်ရောင်လေးနဲ့လေဒီလိုဒီလိုလုံနေတဲ့ပုံလေးအများကြီးပဲရှိတယ်။နောက်ထပ်ပြီးတော့လည်းတက်လာအောင်ပါလူတွေအနေနဲ့ throw ကြလေ။လာနူကထိုင်းကြီးနေတာဗာဆိုလားအပေါ်မီအောင်မီဖုတ်ထားတဲ့ရုပ်ဆိုတော့လာနူအဲ့လိုမျိုးပေါ့နော်။ဟိုရေသူမဂျိုင်းမွေးတို့ဟာပြောအဲ့လေဟဲ့သူတို့ပဲဂျိုင်းမွေးရေသူမရဲ့ဂျိုင်းမွေးမြင်ဘူးတယ်နဲ့တူရဆိုအာသူ့ကိုထိုင်းကြီးသူစိတ်ဆိုရအော်သူရဲ့ဇမင်လေးကိုလှနှုတ်ကချစ်တာပူတော်လေးနဲ့တွေ့လှနှုတ်ပြောရဲဟဲဟိုခွေးကလေးလေးပူတော်လေးလေးသဖြင့်ကောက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 ်ညညိုလေးနဲ့အဲငါမှခွေးလေးတကောင်ရှိရဲလို့အဲ့ဒါဟုတ်တဆမ်းပဲလို့ချစ်လို့ချစ်လို့ပြောတာနော်အဲ့ဒါသူကတော့ကပြောရဲသူရက်ပြတ်သွားလို့ရှိရင်ပူတော်တကောင်မွေးတော်ရဲအတရိယအောင်လေဟုတ်လာနရိုခေတုံကလာနရိုမိဘတွေရပါတော့ဒီနာတချင်းနားထောင်လို့ရှင်အချစ်တချင်းလိုက်ဆိုလို့ရှင်စိတ်ဆိုးတယ်ရှင်ဒီ Alex နဲ့ Twin Drabo ရဲ့တချင်းရှိရပါလေအာအင်ကုန်ပြန်တော့ဘူးကားလေးစီးလို့မင်းနဲ့တူလျှောက်လို့လည်းမအဲ့ဒီတချင်းကိုစုံမိလို့ရှင်လာနုအမတွေကစူတယ်ရှင်မင်းကလေးတယောက်အိမ်မပြန်တော့ဘူးဆိုတာဘာအဓိပ္ပာယ်လဲဒီအမှအဲ့လိုမျိုးပေါ့အဲ့ခွေနားမထောင်နဲ့အဲ့လိုမျိုးရရှိတယ်ရှင်လှနှုတ်ခေတုံးပါပေါ့နော်အဲအဲ့နောက်ပြီးရခါကျတော့လှနှုတ်မဂဇင်းတွေပါဖြတ်လို့ရှိရင်လှနှုတ်ခေတုံးကဆိုရင်အနောက်ဘက်ကဝတ္ထုတို့ဖတ်ခွင့်မရှိဘူးမိပါရီပါပေါ့နော်အဲ့လောက်ထိကိုချက်ခဲ့တာဆိုရဲခါကျတော့ဟိုရီစားထားရပါလဲလှနှုတ်မသိဘူးပေါ့နော်အဲကို့လည်းဘယ်သူမှကြိုက်မယ်လို့မရှိဘူးဆိုတော့ဟိုဘယ်လိုခေါ်မလဲမေမေကဒီမလှစေချင်တဲ့ရှိရပါဆိုဒီရီစားတနာကိစ္စတွေဖြစ်သွားမှာစုလို့လေအဲအဲ့လိုမျိုးရှိရဲဆိုရဲခါကြဒါမဲ့လနု24နှစ်မှာမလနုဟိုပေါ့နော်အဲတခြားနိုင်ငံမှာသွားပြီးလေ့လာတဲ့အချိန်မှာလနု library တဲ့ရောက်တော့မှလနုသိသွားတယ်ဟိုဘက်မှာကဒီအချစ်ရဲ့အချစ်ရာကိစ္စတွေကပညာရေးတစ်ခုအနေနဲ့သူတို့တိချာချာစာဥတည်ရေးပြီးတော့ထားထားတာပါလားငါတို့မြန်မာပြည်မှာဒီကိစ္စကိုရှက်စရာကြီးပါလားလာနရခေတုံကစာပေးခံရတယ်ဆိုလို့ရှိရင်ဟာတမီးအဲ့ဒါတမီးအိန္ဒိယမင်းရလို့ကောင်လေးတွေကစာပေးတာဆိုပြီးလာနရအပြောခံရတယ်ပေါ့နော်အဲ့တော့လာနရမှာရှူနာရှိုက်ကုန်းလေးကုန်းကုန်းလေးအဲ့လိုနေရတဲ့အခစ်ပေါ့နော်ဒီခစ်ကလေးတွေကတော့နားလည်မယ်မထင်ဘူးအဲ့ဒီခစ်ကဒီလိုမျိုးလေးပေါ့နော်အာတကယ်လို့ပေါ့ဟိုယောက်ျားလေးတွေကဖုန်းနံပါတ်လေးရလို့ဖုန်းဆက်ပြီးဆိုလို့ရှိရင်အဆူခံရတဲ့ခစ်ပေါ့နော်ဟုတ်ဒါမျိုးလေးရှိရဲဆိုတော့လာနု24နှစ်မှာမှ2001မှာမှလာနုနိုင်ငံခြားရောက်တဲ့အချိန်မှာအာလာနုစာအုပ်တွေဖတ်တဲ့အချိန်မှာလာနုဒီ library ပေါ့နော်အဲ့ဒီ library မှာဖတ်တာမှာ GCE O level အတန်းနေမှာဆိုလို့ရှိရင်သူတို့စာအုပ်တွေထဲမှာပြင်ပစာအုပ်တွေအများကြီးရှိရဲမွေးစားသားသမီးကိုဘယ်လိုမျိုးဆက်ဆံရမလဲဒီလိုမျိုးပေါ့ဟိုမနှိမ်ရအောင်ညီမကြီးမွေးစားဆိုရင်နှိမ်နေကြတာဒီတိုင်းကလေးရင်းရောတော့မှအမိုက်ပုံလေးကနေကောက်လာတာဆိုပြီးတော့ကလေးတယောက်ကိုစနေကြရခင်မှာဟိုဘက်မှာစာအုပ်တစ်ခုနဲ့ထုတ်ပြီးတော့ပြတ်ထန်းနေတာပေါ့နော်ဆိုတော့အော်ဒါတွေကရှက်စရာမဟုတ်တာတွေနှိမ်စရာမဟုတ်တာတွေငါတို့မြန်မာပြည်မှာနှိမ်နေပါလားနောက်ပြီးတော့ body shaming နဲ့ပတ်သက်ပြီးဒီမှာဆိုလို့ရှိရင်ဟဲ့နှစ်ဖူးပြောင်ပြောင်အသားမမဲနဲ့လေသူ့ယောက်ျားဆိုပြီးလာတာဒီလူဟာသူ့ဘာသူ PhD ပဲရရဘလောက်ပဲပညာတက်ကြီးပဲဖြစ်နေပါစေသူတို့စိတ်ဝင်စားအောင်ဒီလူတယောက်ရဲ့ရုပ်ရည်နဲ့ကိုယ်ခန္ဓာကိုကြည့်ပြီးတော့ပဲသူတို့ကမှတ်ချက်ပေးကြတယ်ဒီ body shaming နဲ့ပတ်သက်တာဟာငါတို့မြန်မာပြည်အရန်ခစ်နောက်ကျနေပါလားဆိုပြီးလာနုစာရီရန်ဖတ်တယ်စာရီဖတ်ပြီးရဲ့အချိန်မှာလာနုအကြိုက်မနေပါဘူးသုံးနှစ်ပဲနေတာပါပြန်လာတဲ့အချိန်မှာလိုအပ်တာတွေလာနုသိလာတယ်ဘာတွေလိုအပ်နေလဲဆိုတော့ဒီမှာက whole bomb first ရဖို့60ထွက်ဖို့ဗာလေတက်ကနေ30ဝင်ဖို့ကိုပဲဒီမှာဦးစားပေးနေကြ10ကျော်တက်ကာလာမှာမဟုတ်ဘူးဟိုဘက်မှာဖတ်မယ်စာရီအများကြီးရှိသေးရယ်ဆိုတော့လာနုသိပါအဲ့နဲ့ငါတက်တလောက်မှတ်တလောက်တော့ share မယ်လीဆိုပြီးအခါကျလာနုဆီယာမလုတ်တယ်အာပေါ့နော်ဆီယာမလုတ်တယ်အင်္ဂလိပ်စာသင်တယ်အာចောင်းစာသင်ဖို့ကြတော့လာနုက BEd train မဟုတ်တဲ့ခါကျလာနုမသင်တတ်ဘူးအဲသင်လဲမသင်ရယ်ဒါပေမဲ့လာနုပြင်ပစာတွေသင်တယ်ရှင်သင်တဲ့အချိန်မှာ American syllabus ဆိုပါတော့အကုန်လုံးသင်တဲ့အချိန်မှာငငယ်လေးကဟိုပေါ့နော်သူများပြောတိုင်းမယုံဖို့ facts and figure နဲ့တေးသေးချာချာလေ့လာဖို့ဒါဟာတေးချာချာဟိုပေါ့နော် research လုပ်ပြီးသိလာတဲ့ information လားသူများပြောလိုက်တဲ့အတင်းလားအတင်းနဲ့တင်းကြားမှာခွဲခြားနိုင်ဖို့ဟိုဘက်မှာသင်နေကြတာဟုတ်လာနုကလေးတွေကိုအဲ့ဒါလေးကြောင်းဖွင့်ပြီးတော့သင်ခဲ့တယ်နောက်တဖြည်းဖြည်းနဲ့ကျတော့2018ဟုတ် 19မှာကျတော့လာနုပေါ့နော်ကဲငါဒီအချိန်ကျရင်တော့ငါဒီဘယ်လိုခေါ်မလဲကျမ်းမာရေးဆရာဝန်ကြီးကလည်းမဟုတ်တော့ကျမ်းမာရေးကလည်းဘုသူတာပေးလို့မရဒီ sex education ကိုသွားမယ်ဆိုပြီးလာနုသွားခဲ့တာရှင်ဟုတ်အချင်းနဲ့ပတ်သက်ပြီးတော့လာနုငငယ်တုန်းကကြားဘူးတာယောက်ျားတယောက်ဖောက်ပြန်လို့ရှိရင်တမျိုးလုံးကဝိုင်းပြောကြတယ်ကွဲလိုက်နောက်တမျိုးကကျတော့ဟဲ့ကလေးမျက်နှာရှိရဲ့ငုံခံငိန်ခံဒီနှစ်မျိုးပဲရှိရဲ့ပေါ့နော်ပြီးရင်ကိုယ့်ရဲ့ယောက်ျားကနေပြီးတော့မှလောင်းကစားတို့ဘာတို့တွေလှုပ်ပြီးရဲ့အခါကျမိန်းမကိုအနိုင်ကျင်းလို့ရှိရင်ဒီမိန်းမဒီပတ်လေလိုက်ပြီးချီးပြီးတဲ့အခါကျတော့ယောက်ျားကြွေးတွေဆက်ပေးရတယ်ကိုယ့်ကလေးမျက်နှာမငယ်အောင်ဆိုရဲစိတ်ပေါ့နော်ဒီကလေးပြီးရဲ့အခါကျတော့ကလေးမယူရင်အိမ်အောင်ကွဲလိမ့်မယ်
Daha chi rang, Kalishi ma, yau cha mien me, sura demu. Kalito yang lao shubi ma, mayang e yau cha pa ware kajaro, di kaliri ha, tanawo kong ne, amure in ma lang di bi, amina nge ai. Dari amyai lanu tui lare, che ma, lanu kuku rang ya, achine pata bi yo, a tui chong mashi bi me, di pa winchi. Ga, a tui chong ne, lanu li la bi yo, pie shini nao demu ro shi ling me ne, tu re, sura liu, lanu ti la ra shi. Da zamu lo tu miane ma tu re, pie shini liu, lanu pie shina po no. เออสิ่งที่ไปเสียเอาไว้พี่เชื่อมายาไหมดีลูเดียวโซนี่เลยยาวจ้าเดียวกูเปลี่ยนบัวยังแค่เดอเออก็กูเว้ยเปลี่ยนมายาเราไหมเออดียาวจ้าลูกสาวงาทั้งสามเนี่ยแม่เนี่ยทำไมดียาวจ้าตีตัวเองดียาวจ้าเผาเปลี่ยนเองงาบาลูมาเลยเออเรามางูนี่ลูกพี่มาละมาหอบงาเอ็มมาเนียวเปลี่ยนยาตะคุกุสับเบียดเตียนยาไหมเออเราตะคุกุภาษาเวงเวียงลงเนียไหมสุดเลยตัวเองมีอะไรบ้างนะลานูมาเวียนอะไรเชียว อ๋อว่าพี่อีลูกแม่สุเรลูจาร์โรเล่เด็กคาลิจาร์โรตัวรีบอนอ๋อว่ามาลานูลูมิโอปอนอ๋อลานูเซ็งมาไปเนี่ยใช่ไหมลานูเซ็งมาใจผู้ลูกพี่มาไปพาลูเลสโรโอ้ลูกคนเล็กก็ลูกมิโอเซ็งมาไปเนี่ยลูกอ่างเงี้ยมาสุเรตัวจางกูว่าเนี่ยเป็นเซ็งมาใจผู้ลูกพี่รับบ่เฮ้ยเด็กแก่ลูกเซ็งแล้วสองยามเป็นส่วนน้อยเลยเฮ้ยดิเซ็งนี่ยังใจดาวเว้ยยังใจดาวเว้ยสูบีโอเว้ยลานูเล่ามาปอนอ๋อทามิโรชิอาบอเช่ทามิเม่ล
ဘယ်လိုဆိုရေးစားမရှိဘူးဆိုလို့ရှိရင်တို့ကဟိုကြောက်မှဆရာမလုပ်လို့ရှိရင်လည်းចောင်းသားတွေတက်ကဟိုရှောက်တွေးရောရိုက်ချင်းနှက်ချင်းအပြစ်တင်ချင်းနေအလုံးပါဆိုလို့ရှိရင်လည်းတိတ်ဆင်မပြေအသေးစိတ်ကအစကြည်မရဘူးအပြစ်လိုက်တင်နေရေးစားလေးရှိလို့ရှိရင်တို့ရဲ့ခေါင်းတွေကအပူတွေကသူ့ရေးစားဘက်ကိုရောက်သွားတော့ရုံးနေចောင်းနေမှာအဆင်ပြေတယ်ဒါကြောင့်မလို့လားတို့ကအပြိုကြီးမလုပ်စေချင်ဘူးဟိုယောက်ျားကြီးရာမျိုးတော့ပြောတာမဟုတ်ဘူးเนาะအပြိုကြီးမလုပ်စေချင်ဆိုရေးစားလေးထားစေချင်တာပြောတာဟုတ်အာဂျီစာထက်ပေါ်ဂျီနူးပေါ်ပေါ်လူတယောက်မှာဂျီနူးပေါ်ဆိုတာလိုအပ်တယ်ရှင်အာဂျီနူးပေါ် is like ဘယ်လိုခေါ်မလဲကိုယ့်ရဲ့ပျော်ရွှင်တာလေးတွေမျှဝေဖို့ကိုယ့်ရဲ့ဝမ်းနည်းတာလေးမျှဝေဖို့အဲ့လိုမျိုးအတွက်ဂျီနူးပေါ်ဆိုတာလိုအပ်တယ်ရှင်လူတိုင်းမှာဒါကြောင့်မလို့လမ်းတို့အမြဲတမ်းပြောလို့ရှိရကိုယ့်ရဲ့ယောက်ျားကနေမှာအလုပ်သွားလုပ်နေရဆိုရင်မိမအနေနဲ့မကြခဏလိုက်သွားပြီးတော့မလိုက်နိုင်ဘူးဆိုလို့ရှိရင်တော့ဂျီနူးပေါ်လေးထားဖို့အခွင့်အရေးပေးလိုက်နော်မရင်နဲ့နော်လမ်းတို့အမြဲတမ်းပြောပြလို့ရှိရဒီယောက်ျားလည်းရှာမှာပဲဒီမိမလည်းရှာမှာပဲတကယ်လို့ဂျီနူးပေါ်မရှိဘူးဆိုရင်ပိုကုန်တယ်ဘာလဲဆိုတော့သူ့ရဲ့ဒီအသွေးအသားဆန္ဒစိတ်ထွက်ပေါက်ကိုမျှဝေမဲ့လို့မရှိဘူးဆိုရင်ဖျားလို့ရင်လည်းဖျားအစွန်းရအောင်လုပ်လိုက်တယ်ဖျားတရားဒါမှမဟုတ် shopping ထွက်ရင်လည်းအစွန်းရအောင် shopping ထွက်တယ်ဒါမှမဟုတ်နှလုံးထီတို့လောင်ကစားတို့မှာအစွန်းရအောင်လုပ်တယ်နောက်ဆုံးသူ့အသွေးအသားဆန္ဒအရန်မြင့်နေတဲ့အချိန်မှာဂျီနူးပေါ်မရှိဘူးဆိုရင်သူတို့အိမ်အကူတွေကိုနှိပ်စက်ရိုက်နှက်တတ်တယ်ဟုတ်ဒါကြောင့်မလို့လာနု sorry ဒါကြောင့်မလို့လာနုဟာပေါ့နော်အိမ်အကူတွေကိုနှိပ်ဆက်ရိုက်နဲ့အနာတရားဖြစ်အောင်ပေါ့နော်ပုံမှန်ဆိုတာမို့လာနုလေးလာတဲ့အချိန်မှာသူတို့ဟာသူတို့ရဲ့အိမ်တော်ရင်းမှာအဆင်မပြေတာရှိတယ်တူတူနေနေတော့လဲပဲအိုးဘယ်လိုခေါ်မလဲသူတို့ယောက်ျားရဲ့အယူအယောင်မခံရတဲ့အမျိုးသမီးတွေကသူတို့ရဲ့အိမ်အကူတွေကိုနှိပ်ဆက်တတ်ကြတယ်ဟုတ်ဒါကြောင့်မလို့အမျိုးသမီးတွေအမျိုးသားတွေအနေနဲ့အိမ်တော်ရင်းအဆင်မပြေဂျီနူးပေါ်လောက်တော့ထားဖို့လာနုကပြောတာဒါပေမဲ့တော်တော်များများလာနုကပြောကြတယ်ဟဲအားလုံးကိုအငယ်အနောင်ထားခိုင်းနေတယ်တိုင်းပြည်ကိုပျက်စီးအောင်ဖျက်ဆီးနေတဲ့အမျိုးသမီးဆိုတာလာနုကဒီလိုမျိုးဟဲထားကြဟဲလို့ပြောတာမဟုတ်ဘူးလောင်ကစားလောက်တာကိုယ့်ရဲ့စိတ်ကိုထွက်ပေါက်အနေနဲ့လောင်းကစားလုပ်ရင်လည်းဘဝပြတ်တာပဲအိမ်ကူလေးတွေကိုနှိမ့်ဆက်ညှဉ်းပန်းလို့ရှိရင်လည်းတစ်ချိန်ချိန်မှာကိုဟာဟိုဒုက္ခရောက်နေတာပဲဒါမှမဟုတ် shopping နေအများကြီးမလို့အဖက်နဲ့ထွက်လို့ရှိရင်လည်းကိုပတ်စံနေအများကြီးကုန်နိုင်တယ်လို့ဖျားတရားကိုလိုတာထက်ပိုပြီးတော့ပေါ့နော်စိတ်နစ်ပြီးအရန်လှုပ်ခဲ့ပြီးတကယ်တမ်းတရားမရဘူးဆိုလို့ရှိရင်လည်းဘေးလူတွေဒုက္ခရောက်တာအဲ့တော့ဒီလူပါလို့လေဂျီနူးဘော်လေးလို့ရဲဂျီနူးဘော်ဆိုတာကစန့်ကျင်ဘက်လိန်ဖြစ်ချင်မှဖြစ်မယ်မနဲ့ဆိုရင်အစိုးရထားပြီးတကယ်ချင်းနေအားကစားလုပ်ရင်းနဲ့မနဲ့စာတူတူစာအဲ့ဒါမျိုးလေးတွေကလည်းဂျီနူးဘော်ပေါ့ကွာအဲ့လိုမျိုးလေးတွေပြောကြပြောကျင်တာပချို့ကြတော့လည်းစန့်ကျင်ဘက်လိန်ပေါ့နော်အဲ့ကာရာအိုကေသွားတူတူဆိုကြမယ်ဘာညာဒါမျိုးလေးတွေပြောပြတာဟုတ်အဓိကကဘာလဲဆိုတော့အလုံးမရှိတဲ့အမျိုးသမီးတွေတယောက်တည်းအချီးချန်နေတဲ့အမျိုးသမီးတွေအနေနဲ့သူတို့မှဂျီနူးဘော်ဆိုတာလိုအပ်တယ်ဒါကတော့တချို့ကပြောတယ်ဟဲ့ဖျားတရားလုံရင်ရတာပဲဒါပေမဲ့ဖျားတရားဘယ်လောက်ထိလုံနိုင်မှာလဲလန်နူပုံမလင်းပြောတာလန်နူကလည်းဖျားတရားကိုလုတာပဲဒါပေမဲ့တော်ယုံမဲ့လုကြတာလေဆိုတော့ပုံမှန်လောကကြီးကိုဖျက်ဆီးနေဆိုရင်တော့ဂျီနူးဘော်လိုချင်နေ like တငယ်ချင်းဖြစ်ရင်လည်းဖြစ်မယ်
ตัวฮะแต่มาโมโหอาก็ซาดูดูเราได้พอร์นะพี่เลยพี่เออเราดูดูเราได้เลยพี่เออพี่เมย์แต่โมวันนั้นที่เราไม่จีนูบอลเลยวันนั้นโอ้มาหนิมาเออโอ้มามีเดียแต่เดินทางนะแต่เดินไล่เดินโซลูชันเลยตัวเร่โอ้โอ้บอลมีเดียอินเทอร์วิวมีเดียลุยเออลุยแคมเรอร์แมนเนี่ยเอากะโอ้แคมิสทรีชีมาบอลเนาะอ๋อเรากะเราลุยมาตรงเนี้ยเอาเสียงมาพิวโซลูชันตัวเร่แต่เดินไล่หูพี่เอามาโมโหดาวจีนูบอลลูกคอร์ะ ลานูเปล่าจีนูบอยส์ไลค์นั่นมีโอชีเอเคมีโอชีเดง่ายอันนั้นเสียชีชีเอท่องอาชีเอมีโอซงชีเอบอกแล้วเราว่าใช่ไหม chemistry มีเดลูเร่ฮะแล้วมีโอชีโลชินเสียงพี่เอเชเอหน่อยอ่ะอ๋อก็ยังจีนูบอยส์เชตุยาร์กว่าเนาะเชตุดีเปล่าเป็นเชนีบาซีเปล่าเป็นซิสูอังลุงเนี่ยบาซีเชมาพี่ตัวเอาดาวเชตุลูกคอร์เร่จีนูบอยส์สุรากะก็ motivation เป็นไงยามะก็พยอนยังลงไงยามะก็ไอจีนูบอยส์เสียงอ่ะก็ลาบิเจเตสโลชินอ่ะท่าเกี่ยมาเว้ เออโอ้ไม่เคลียร์เลยลานูพี่พี่เจน่าก็ที่กางลีฮะก็เชื่อตัวนี้เนี่ยเชื่อตาละจีนูบอกนี่เนี่ยตัวเราละสุรากุกุกุตีบุจีจีเลยแต่แกรู้กว่าลานูพี่พี่เจน่าอู้อู้เรียนเนี่ยกูว่าใจเด็ดฮะอู้อู้เรียนนี่พี่ออกมาก็ฟงเนี่ยแค่นี้การ์ดเซียนพี่ยังต้องไปทาร์เรสุยอู้อู้ก็จีนูบอกนี่เนี่ยตั้มมาด่าไอ้ตัวจังตัวเจ้าลูกมียาวอู้อู้พี่ออกไอ้กูยี่ดีพี่ออกตัวลูกเป็นมาตาเลยฟงกางกางยามะก้ากางกางยามะ กางเลี้ยสุเลติโลเวอันดีเนี่ยใจจ่าเลยแต่บอกจ่าเลยด้วยจ่าเลยส่วนอันดีเนี่ยจีนูอ่ะตุลูกเป็นไงยามะมาลูกเป็นไงมูโซโลเชนเนาะอันดีเนี่ยนอกจากจีนูบอกชามาเวอู้อู้เรียเลยนอกจากจีนูบอกชามาเวอ่ะก็กูกูเลิฟกูตีกูหาจีนูบอกละชิตุลาสุระเอาล้านูยังเป็นอะไรเดียวกันหรอปัจจุบันเราล้านูเนี่ยจีนูบอกวะเนาะตุเล่กูจีนูบอกกูเล่ตัวจีนูบอกนี่เนี่ยตั้งมายานี่เปล่ามาแต่พี่เนี่ยเชิงจ่าละเรื่องเชิงมาเรา ตู้สุรพิลาลาบ่เนาะได้แม่ชิดตู้สุรายเลยเบลูเรียมีเรื่องไม่เลี้ยงเบลูเรียอันนี้เนี่ยไม่เลี้ยงเชียเบลูเราเล่าทำมาเลยลูกแล้วถ้าเดลแล้วมาทับผู้สุรายหากะเดี๋ยวเย็นชิดเชียวชีโบจะมาหาผู้เชี่ยฮะเด็กแก่ลูกชิดนี่ดีเลยสุรุเชียดีเจซ่ามาโกมเชี่ยสักเชี่ยตัวลูกยาร์อ่ะดีนี่เอาไปเล่าต่อมาสุรุเล่าทับเบลูมาเล่าทับเบลูน้องนี่เลยจ้าเลยจ้าที่ไม่มาเอาไปลูกมาเชี่ยลูกมียาเราลูกก็เลยยาร์มียาไม่เชี่ยสุรายข้า
ตัวเราเป็นส่วนหนึ่งบางสิ่งปอกเว้ยบีว่าลูกเชียนตัวคุณเราเป็นไหนบุตาชิดตัวบ้าจีนูบอกมาคุณเราจะสอนมิชิวเนาะแต่ค่ะนักข่าวแทบปุ๋ยคุณมันเราเปียวจีนูบอกว่าเนี่ยแต่ยังไม่ไปกันชิดตัวเฉพาะจีนูบอกว่านี่มาเรียนไล่ตีล้นลุ อาจารย์ก็ต่อล้นลุสูรุษีเนาะแต่ยังเส้นเชื่อตัวเองเนาะชิดตัวเลเวลยาวตัวมาบ่จีนูบอกเออเราก็เลเวลกูตีบ่ากูว่าจีนูบอกเขาละมั้งเขาละสระเขาแต่แกลูกว่าเนี่ยเบียร์ทุกชิ้นเนี่ยพิเศษคุกคุยยาวจูซานเนี่ยส่วนนักกูบอกว่าจีนูบอกบ่เขาเออชิดตัวเชื่อตัวเองสูรุษีเฉยมาลานูโรยมาปัตมากาลาตะคุชีเนี่ยปอนอตุมชีมันนี่นายมูสูรุษกาลาชาวละ แต่ยังชาวลาวเนาะแต่แม้จะเชิงลงในเนี่ยลงอ่ะจะบูดด้วยเนี่ยนี่ลูกศิษย์ตัวเล่มตัวเต่าตัวเล่มตัวเต่าเชื่อตัวมาพิจารณาชาวลาวเราจะบูดด้วยเนี่ยบีตัวไปสู่ลูกศิษย์ตัวเล่มตัวชาวเราไหมกูเล่มกูชาวเราไหมตัวเล่มตัวเย่เอาเมียตัวเตียตะคุปอ่ะเนาะโอ้ตัวเต็มไปไหนเนี่ยแล้วเราลูกศิษย์ลานูเรื่องเคลียร์ชาวมาปอนเนาะอะไรพิจารณาเรามาหูด้วยเรื่องเชิงในเรื่องในตัวไหมถ้าไม่แม้โอ้เนี่ยเราดูศิษย์เชิงในเรื่องในตัวไห
ဒီနေ့ကျွန်တော်တို့ရဲ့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 ဒီနေ့ကျွန်တ
ကျွန်တော်တို့ရဲ့အချင်းချင်းတွေ့ကြုံရတဲ့အချိန်မှာအခုကအောင်မြင်တော့အမှုပညာရှင်အနေနဲ့လမ်းနှုတ်တွေနဲ့ကလက်တွဲပြီးပွဲတက်နိုင်မှာအခုကအောင်မြင်နေရတော့မဟုတ်ဒါပေမဲ့မနေ့ကနဲ့ဆိုင်ဒီနေ့အောင်မြင်နေအောင်မြင်မှုကိုတိုင်းတာရဲဆိုတာကလူတွေကဘာနဲ့တိုင်းတာလဲတော့လမ်းနှုတ်မပြောတတ်ဘူးလမ်းနှုတ်နေနေကကိုကိုကိုနဲ့ပဲတိုင်းတာရဲအဲ့တော့လမ်းနှုတ်ကောင်းလေးကိုဆိုလို့ရှိရင်
ပြီးတော့ဒီနောက်ဆက်ကြတဲ့အရေးအတွက်ကပိုပြီးများလာတာဖြစ်တဲ့အတွက်ကြောင့်အောင်မြင်လာတယ်လို့လာနိုရောတွေ့တယ်ရှင်ဟုတ်
အဲ့တော့ပေါက်ကြရီလုံးလို့ viewer တက်တာကိုအောင်မြင်တယ်လို့လှမ်းလို့မပြောဘူးဒါပေမဲ့လမ်းထွေးလို့ရှိရင်မျက်နှာချင်းဆိုင်မှာပြုံးပြနှုတ်ဆက်ပြီးဖလဲတကင်းစကားပြောတာဒါကမနစ်ကတဲ့ဆိုင်ဒီနေ့မှာများလာတယ်ဒါကိုအောင်မြင်တယ်လို့ပြောတာပါရှင်ဟုတ်ကဲ့ရှင်အာလိုင်းပေါ်မှာဆိုလို့ရှိရင်ဟုံးတာဆိုင်ရဲ့ပုံလေးတွေလင်းမော်ရောင်လေးနဲ့လေဒီလိုဒီလိုလုံနေတဲ့ပုံလေးအများကြီးပဲရှိတယ်နောက်ထပ်ပြီးတော့လည်းတက်လာအောင်ပါပါဘာလို့လဲဆိုတော့ तू ကအမှုပညာယူသွတ်သူဖြစ်တဲ့အတွက်ကြောင့်ဒီသူ့ရဲ့ဒီအမှုပညာပြိုင်ပွဲမှာတရုတ်ဆောင်ပြိုင်ပွဲမှာဟိုဘက်ကအမနာတန်းခိုင်းသမျှကိုသူ့ဘက်ကမငြင်းမငြူလှုပ်ခဲ့တာကလှမ်းလို့ကိုယ်တိုင်လိုက်သွားတာမဟုတ်လို့လှမ်းလို့ကောင်းကောင်းသိပါတယ်ဒါကိုလူတွေအနေနဲ့သူ့ကိုချစ်လို့ပဲဖြစ်ဖြစ်မုန်းလို့ပဲဖြစ်ဖြစ်ပေါ့နော်ထိုးကြလေလှမ်းလို့ကထိုင်းကြီးနေတာဘာဆိုလားအပေါ်မီအောင်မီဖုတ်ထားတဲ့ရုပ်ဆိုတော့လှမ်းလို့ကစဉ်းစားအပေါ်မီရဲ့အောင်မီရဲ့ဖုတ်တဲ့ရုပ်ဆိုတော့အကျက်မညီတာကိုပြောရလားအကျက်ညီတာကိုပြောရလားသိပေါ့နော်အဲ့လိုမျိုးပေါ့နော်ဟိုရေသူမဂျိုင်းမွေးတို့ဘာပြောအဲ့လေဟဲ့သူတို့ပဲဂျိုင်းမွေးရေသူမရဲ့ဂျိုင်းမွေးမြင်မှုတယ်နဲ့တူရဆိုအဲ့သူ့ကထိုင်းနေသူစိတ်ဆိုရအောင်အော်ယူကိုရိုင်းကသူ့ကိုဟားနေရပါလားဆိုပြီးတော့ဟာဒါပေမဲ့တချို့ comment ကရိုင်းတာရှိရဲ့ရှင်ဟာအဲ့ဒါကြတော့မကောင်းဟုတ်ဟုတ်ကဲ့သူရဲ့သမီးစတိုင်ကိုကြောင်းဝေးလို့ကြောင်းဝေးလို့မရှိဘူးသူရဲ့ဇမင်လေးကိုလှနှုတ်ကချစ်တာပူတော်လေးနဲ့တွေ့လှနှုတ်ပြောရဲဟဲဟိုခွေးကလေးလေးပူတော်လေးလေးဇမင်ကောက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 ်ညင်ညိုလေးနဲ့အဲငါ့မှာခွေးလေးတကောင်ရှိရဲလို့အဲ့ဒါဟုတ်တာဆမ်းပဲလို့ချစ်လို့ချစ်လို့ပြောတာနော်အဲ့ဒါ तू ကတော့မှပြောရဲ तू ရက်ပြတ်သွားလို့ရှိရင်ပူတော်တကောင်မွေးနော်ရဲအတရရအောင်နဲ့ဟုတ်ဒါလေးကသူ့ရဲ့ဘယ်လို call လဲ trademark ပေါ့နော်ဟုတ်တချို့တွေမှာကျတော့ပချိုင်လေးရှိတယ်ချို့တွေမှာစပယ်တင်မဲ့ရှိရဲသူ့မှာကျတော့ဇမင်ခွေးခွေးလေးရှိတယ်ဟုတ်ဒါသူ့ရဲ့အဲ့ signature တစ်ခုပေါ့နော်ဟုတ်အဲ့သူ့ကိုလူသိစေတဲ့အရာတစ်ခုပေါ့နော်ဟုတ်အဲ့ဒါသဘောကျတယ်ဟုတ်မယ်နဲ့တွေ့လာနုဆီယာမဖြစ်နေလို့လဲလဲပါတယ်ရှင်အဲလာနုကကြတော့တချို့ဆီယာမတွေကစာတင်လို့ရှိရင်တော်ပြီးသားကလေးတွေကိုပဲတင်ရတာဝါသနာပါတယ်လာနုကကြတော့ average ပေါ့နော်အဲ average ကလေးတွေရတယ်ဘယ်သူလာလာလာနုတင်ပြီးတော့သူတို့တစ်ခုခုမှထူးချွန်သွားအောင်လာနုတင်ပေးလေးရှိရယ်ပေါ့ဟုတ်ချိုးကကြတော့တော်ပြီးသားကိုပဲသူတို့တင်တာရှိရယ်ဆရာမတွေထဲမှာအဲ့တော့လာနုအနေနဲ့လူတယောက်ပေါ့နော်ဒီ Mary Mount နေရောင်မှလာနု polish လုပ်ပေးနေရအသားညိုတဲ့လူကိုလည်းပေါက်အောင်လုပ်ပေးနိုင်တယ်လုပ်ပေးခဲ့ဘူးရယ်ပေါ့နော်ဆိုတော့အခါကျတော့ဟုံးသားစံကြကိုချစ်သူဆိုတော့ဟာဟိုပေါ်တင်ကြီးရောမဟုတ်ပေမဲ့ပါပါလေးပေါ့နော်လာနု polish လုပ်ပေးရပေါ့ဟုတ်အာအာရလားဆိုတာဘာလဲဆိုတော့သူ့ကိုပေါ့နော်ကောင်းနေမကောင်းမှုဆိုတာကဘာနဲ့နှိုင်းရှင်မလဲဆိုတာလူတယောက်လူတိုင်းက unique ဖြစ်တယ်။ဥပမာညီမတို့ media တွေမှာလည်းတစ်ခုနဲ့တစ်ခုတချို့ကျတော့ဘလုံးသတင်းမှာနာမည်ကြီးရဲ့ media ရှိရဲ့တချို့ကျတဲ့ခါကျမင်းသမီးရဲ့အကြောင်းကိုရေးရတဲ့အချိန်မှာနာမည်ကြီးရဲ့အဲ့လိုမျိုးတွေရှိကြရဲဆိုတော့သူ့မှာလည်းဘယ်အပိုင်းမှာသူ့ရန်တော်လဲဆိုတဲ့ဟာကိုလာနောက်အခုအချိန်မှာလေ့လာနေရုံပဲပေါ့နော်။ director တယောက်ကများဒါကိုသူ့ကိုပေါ်ထုတ်လိုက်နိုင်တယ်သူနဲ့ kait တဲ့ character ကိုပေါ်ထုတ်လိုက်နိုင်တော့ပေါက်သွားမှာပဲပေါ့နော်။ဟုတ်သူကဟုတ်တယ်ရှင်သူကကျတော့ဘယ်လိုမျိုးလဲဆိုတော့သူက dry joke ဆိုရေးပေါ့နော်။သူကပါပါလေးနဲ့ပဲသူကဟာသလောက်တာဟုတ်လိုမျိုးဘီဘူးပြပြဟာသမဟုတ်တော့ပါပါလေးနဲ့ပြောပြီးတော့စဉ်းစားပြီးတော့မှတွေးရတဲ့ဟာသမျိုးသူအဆင်ပြေတယ်ဟုတ်။သူနဲ့လာနေတဲ့အပြင်သွားလို့ရှိရင်လူတွေကတွေးလို့ရှိရင်လေဟာလို့ရီကြတယ်လို့ရီပြီးတော့မှနှုတ်ဆက်ကြပါတော့နော်။ဟုတ်တယ်ရှင်ဟုတ်ဟုတ်တယ်ရှင်ပြီးတော့သူနဲ့တွေ့ပြီးတော့မှလှနှုတ်ကိုလူတော်တော်များများကလည်းနှုတ်ဆက်ရဲသွားတာဟိုပျော်ပြီးလာနှုတ်ဆက်ကြရှင်ဟုတ်အဲ့လိုမျိုးဟုတ်